The naked video creation ni pinyarima a ye pare kanada kushibare. Adaro motion graphic look cover. A good video ma motion graphic nebata motion graphics ura, pausulale, Benyarima, don't tell don't win our less with a town in a better biro, Popia Bidama Pidalo, motion graphics artist down in a duet, ye chain with scales, you would Popia Bidama Chapare. Motion graphics ura, bales ura, Puamasway, motion graphics ura, the graphics ura, Ponyatia. Motion needed, low sha needed a yari, motion graphic, the Lebe Piolu Yabare, and Tabiro Shambia Mesue, the graphics already, the design nature, design sand, the graphic ponyati piabame, a graphic ponyacledia, Chishuare to ye, Melonema, Patada, Pianqua, animelo piame, low sha piame, so the Yao, Sulujem Chipare. Rajamule, motion graphic, motion design lule, call water majavare, the chuasuino, motion graphic, moving graphic look correctly the shibare. Okay, below Cocoba, Digaro, motion graphics already, Conalu, Ponye Diga, to an to snit the jar, la pass one, Lushabio ma design hoop chitware, Yariu, motion graphic look cover. You know what's not graphic design, even pamphlet look correct, and Lacan Saz only. Flyer lady and Adudesio, information beer, Umaku, Popiajan, Cochonia, Pipi, Dujare Yaongo, pamphlet flyer in the live wing have your pure. Tineke Majaro, Duran Raya, summer phone, Shini Javi, summer phone, Chile Jamulo, the summer phone, Duna motion graphic, Kupapiajane, Jaunya Revu, the social media, network they are sent. Copiapialo Yanevi, Pianwilo Yane, hello Chinemaso, motion graphic, they go to Gaya. Don't lajare, don't tell lajare. Uma, alone, Nalo, on Piopiames, as you know, as way, that Gizaza be a kitchen, General Neroas way, that as a queer, that Satea Kanzaja, Copiajan Harry, could take there to see that Gizaza and Saturday through the on Piara. A divecima ice in the machine about. Ice and net summer, Gizaza, Maconado, motion graphic pandi video, the local on the Yalu, go solo genet, Kaumali, Damu Kaunli, Lumudi, the motion graphic lady, Lobioma, Lumudi, Pandila Jarao, Dunia, a Diniki Maro, Copiajan and Jonia Manamiao, the Ludia Sazo in Panama, Piena, Conalu, motion in the Loshata, when it Cajaro, Messi Patara, Kala lady in the Cajaro, Tibia. Tibio or Baba Lays or Gin and all to Sura Davala, that Tilway, Ludia Siteo, Tangana Yawazi, at a motion graphic at Tomyara Japare, Tajizaza, Uman in the Purama, the child of Umape, Comuni, don't hope poetry to Kuye, or Tembiajan, Jaunyari, no Kuya Comuni, Kuya Sayo, told the Toko Niu, the Alon Tiao, that Pulu don't dare Sura Muri was Savano. The Pianwilla Muria, Dunia, Ekajaro, motion graphic artist in there to motion graphic Nipenaria, develop Pilano, from Yulagere. Good video Maro, motion graphic artist Lomesoy, look at the scale, a chapon, Seja Shiva, a Sejaku, champion Piopiabama Japai. The method chanting at Pioamesoy, the motion graphic artist Lometu Diaga, graphic design Nepatapido, Twejoni, scale relay, Shitabu Luabai. A graphic design was went to another, the layer the body image the body pare, Apoma Mutivioma, motion graphic man, below that way on low shamle. A motion graphic pandemia, graphic design apathetic, 20 Mutushin in a soino, Povio Tendovane, Povio Comai. A Nemantic Kajaro, traditional at Gule, the Nale Tabu Luabare, traditional actual Kunirenia, Nanga Nepata, Yuyari, in Jimuro, Nale Tabu Luabari, Mamma, son of Yamamu, Lubina Layari, she, that can no Divanyari Satapimono, that my Jimuso in Abulumio, Ponani, design area, that swelly sweater she. Kunanga Yuyama Popa, the child or Lumuri, the child or Nanga Yuya, in Jimuru, the Lila Tana in Pukomai. And the Maton Chagaro, understanding to animation. Animation nepata bidole, Nale Tatuamushibu Luabai. Diga motion graphics laga, Yejida, animation lowarabe, and the Loshamu Machine, Ponyedu, Losha on look, animation lower Peterjamu, animation Nilani, Nisanity, a technique de ale, and a pimini Titabu at the chapter by. Animation imitates or not emotion bluma, Loriam Popa, Radamu animation at the Portiari, Nale Tabu Luabare, animation my bari, frame rate, keyframe, and Patabiole, the Nale Tabu Luabare. Namaton Bido, Namaliaro, 3D design scapes by. 3D design in a pathetic, 20 mule Shibulu body. And true the product, the Mampo Loyame, motion graphic project, 3D ne pandima, Yame, Prodam Yuri, Nitamuri Shida Bare, Ramurisono, 3D design a pathetic, 20 tabu, lower body.
3D software တစ်ခုခုကိုခုနလိုဒီ animator assist ဒီလို character တွေဘာတွေမဟုတ်ရင်တောင်မှခုနလို design နဲ့ပတ်သက်တဲ့အခြေခံသဘောတရားလောက်ကတော့ 3D software တွေကိုကျွမ်းကျင်ထားမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ပို့ပြီးတော့ကောင်းတဲ့ artwork တွေနောက်ဒီ motion graphic တွေကိုလုပ်နိုင်မှာဖြစ်ပါတယ်နံပါတ်5ချက်ကတော့ typography ဖြစ်ပါတယ် typography နဲ့ပတ်သက်ပြီးတော့လည်းသိနေဖို့လိုအပ်ပါတယ် typography ဆိုတာကတော့ဒီ font တွေစလုံးတွေနဲ့ပတ်သက်ပြီးတော့ကိုကဘယ်လိုမျိုး design ဆင်လှမလဲဆိုတာမျိုးလည်းကိုကကျွမ်းကျင်နေဖို့လိုအပ်ပါတယ်ဘယ် font ကဘယ်လိုမျိုးအနေထားရှိတယ်ဒါတွေကကျွန်တော် graphic design လုပ်တဲ့ကူက typography တွေကသိနေမှာဖြစ်ပါတယ်ဒါ logo ပဲဖြစ်စေနောက်အကြောင်းအရာတစ်ခုခုပဲဖြစ်စေဒီကောင်တွေကငြိမ်သက်နေလို့မရဘူးလှုပ်ရှားနေမှာဖြစ်တဲ့အတွက်ကြောင့်မို့စလုံးလေးတွေကဘယ်လိုလှုပ်ရှားပြီးတော့အသက်ဝင်လာရင်ဘယ်လိုကြည့်လို့ပိုကောင်းမလဲဒီကိုပြခြင်းတဲ့အကြောင်းအရာတွေမှာဘယ်စလုံး font ကပို့ပြီးတော့ focus ဖြစ်စေချင်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒါသိရတဲ့ scale မျိုးတွေဖြစ်ပါတယ်ဒါကတော့နံပါတ်5ဖြစ်ပါတယ်နံပါတ်6ကကြတော့ color theory ဖြစ်ပါတယ် color theory ဆိုတာကလည်း motion graphic artist တယောက်အနေနဲ့မဖြစ်မနေသိလို့သိရမယ်အရေးချင်း scale တစ်ခုဖြစ်ပါတယ် motion graphic artist လုပ်မယ်ဆိုရင်လည်းသူက graphic design နဲ့ကဆက်နေတဲ့အတွက်ကြောင့်မလို့ color theory ကိုမဖြစ်မနေသိဖို့လိုပါတယ်ဒါမှဘယ်ရောင်နဲ့ဘယ်ရောင်ကစန့်ကျင်တယ်ဘယ်ရောင်နဲ့ဘယ်ရောင်ကတွဲဆက်ရင်ဘာရောင်ဖြစ်တယ်ဆိုတဲ့ color theory အခြေခံ theory တွေရှိပါတယ်အဲ့ color theory တွေကိုလည်းလေ့လာထားဖို့လိုအပ်ပါတယ်အရောင်တွေမှာဆိုရင်လည်းဒါဘယ်ရောင်ကတော့ဘယ်လိုသဘောကိုတက်ရောက်တယ်ဘယ်အဓိပ္ပာယ်ကိုညှိုးနေဆိုတာမျိုးတွေလည်းအရောင်တွေကပြောပြတဲ့ language တွေစကားလုံးတွေရှိတယ်အဲ့ဒါတွေကိုလည်းနားလည်ထားဖို့အတွက်က color theory ကမဖြစ်မနေသိထားသင့်ပါတယ်နံပါတ်9ချက်ကတော့ creative thinking ဖြစ်ပါတယ် creative thinking ဆိုတာတော့အဓိကတော့ creative ကတော့အရေးကြီးတဲ့တော်တော်လေးကိုအရေးကြီးတဲ့အထက်မှာပါပါတယ်เนาะခုနရှေ့ရဟာတွေကတော့ technique နဲ့ဆိုင်ပါတယ်ဒါတော့ creative ဆိုတော့ဒါစိတ်ကူးစိတ်တန်းနဲ့စိတ်တွေကခံစားချက်ပေါ့နော်အနုပညာကိုပြောရမယ်ဆိုရင်အနုပညာကတော့ပို့ပြီးတော့အရေးပါတဲ့အထက်မှာပါပါတယ် motion graphic မှာဆိုရင်တော့ဘောလုံးပြစ်တဲ့ system လေးတစ်ခုရှိတယ်ပေါ့နော်ဘောလုံးပြစ်တဲ့ဥပမာလေးရှိတယ်ဥပမာကိုပေးခြင်းတဲ့သူတယောက်ကိုပေါ့နော်တစ်ဖက်ကလူကိုကိုကဘောလုံး၅လုံးပေးခြင်းတယ်အဲဘောလုံး၅လုံးပေးခြင်းတယ်ဆိုရင်အဲဘောလုံး၅လုံးလုံးတစ်ဖက်နဲ့တက်ပြစ်ပြီးတော့ပေးလိုက်မယ်ဆိုရင်တစ်ဖက်ကလူကဘယ်လုံးဖမ်းလို့ဖမ်းလို့မသိဘဲနဲ့မိမှာမဟုတ်ဘူးတစ်လုံးမှသူ့လက်ထဲရောက်တော့မှာမဟုတ်ဘူးအဲဒါကိုပေးခြင်းတဲ့ဘောလုံးလေးတွေတစ်လုံးချင်းစီပြစ်ပေးနိုင်ရမယ်တစ်လုံးချင်းပြစ်ပေးနိုင်ရပြီးတော့မှနောက်ဆုံးအဓိကပေးခြင်းတဲ့အလုံးကိုကျတော့နောက်ဆုံးမှထားပြီးတော့မှပြစ်ပေးရမယ်ဆိုတော့ဒါစနစ်ကလေးပေါ့နော်အဲ့တော့ခုန motion graphic မှာလည်းအဲ့တိုင်းပဲအဓိကစပြီးတော့ပြရဲဆိုရင်တစ်ဆင့်ချင်းစီသူက step by step အနေနဲ့တော့လှုပ်ရှားမှုလေးတွေကို animation တွေတို့ idea စဉ်းစားရတယ်တခါတည်းရှုပ်ရှက်ခတ်နေကိုစမ်းရင်ပြီးတော့ဆိုပြီးတော့ရှုပ်ရှက်ခတ်နေအောင်လို့ပြစ်ပေးလိုက်မယ်ဆိုရင်ခုနဘောလုံးတွေကို၅လုံးစလုံးပြစ်လိုက်တယ်လို့မျိုးနဲ့ဖြစ်သွားပါလိမ့်မယ်တစ်ဖက်လူကဘာဖမ်းလို့ဖမ်းမှမသိဘဲနဲ့ဘာမှမိမှာမဟုတ်တော့ဘူးเนาะအဲ့တော့ကိုကသူ့ရဲ့မျက်လုံးထဲမှာမိနေအောင်လို့တစ်လုံးချင်းစီပြစ်ပေးနိုင်ရမယ်ပြီးရင်အဓိကကြတဲ့ဘောလုံးတော့နောက်ဆုံးမှတေချာပြစ်ပေးနိုင်စွမ်းရှိရမယ်အဲ့လိုမျိုး creative နဲ့ပတ်သက်တဲ့ thinking တွေ idea တွေကလည်းရှိနေဖို့လိုအပ်ပါတယ်နံပါတ်8ကတော့ technical skill ဖြစ်ပါတယ် technical skill ဆိုတာကတော့ခုနလို motion graphic design တွေ idea တွေနဲ့တော့ဓာတ်ရိုက်သက်ဆိုင်ခြင်းတော့မရှိဘူးသူကတော့နည်းပညာကိုကျွမ်းကျင်မှုရှိရမယ်ပေါ့နော်အဓိကတော့ဒီကိုလှုပ်ကြတဲ့ဟာတွေကွန်ပျူတာတွေစက်ပစ္စည်းကိရိယာတွေနဲ့လှုပ်ကြတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကွန်ပျူတာရဲ့ software hardware ဘိုင်းတွေကိုလည်းကျွမ်းကျင်နေဖို့လိုအပ်တဲ့ system ဘိုင်းတွေအစားပေါ့နော်အဲ့ဒါတွေကိုမကျွမ်းကျင်မဲနဲ့တစ်ခုခုဖြစ်တိုင်းဘာလို့လုပ်ရမှန်းမသိဖြစ်နေမယ်ဆိုလဲကိုယ့်ရဲ့အလုပ်ကအဆင်ပြေမှာမဟုတ်ဘူးတွင်ကျင်မှာမဟုတ်ဘူးเนาะအခုဒီဘက်ခေတ်ဆိုရင်ဒါ internet နဲ့ပတ်သက်တဲ့ IT နည်းပညာတွေလည်းသိထားဖို့လိုအပ်တယ်အခြားသော file တွေ data တွေကိုစီမံခန့်ခွဲတဲ့နည်းစနစ်တွေ technology တွေကိုလည်းဒါကျွမ်းကျင်နေဖို့လိုအပ်သေးတယ်ပေါ့နော်ဒါကတော့ technology ဘိုင်းဖြစ်ပါတယ်နံပါတ်9ချက်ကကြတော့ personal communication ပေါ့နော်သူကကြတော့အဓိကပါလဲဆိုတော့ပေါင်းသင်းဆက်ဆံရေးเนาะပြောဆိုရတယ်သူကအရေးကြီးပါသေးတယ်အဓိကကတော့ကိုယ်နဲ့လုပ်ရမယ်သူကကိုယ့်စီမှာအများနဲ့အလုပ်အပ်နေကြဖောက်တယ် client တွေနဲ့လုပ်ရတယ်ဖြစ်နိုင်တယ်ဒါမှမဟုတ်ကိုယ့်ရဲ့ဒီ creative director တွေခိုင်းတာကိုလုပ်ရတာမျိုးလည်းဖြစ်နိုင်တယ်သူတို့တွေနဲ့ပြောတဲ့ခါကျရင်ကိုယ့်ရဲ့ idea ကိုယ့်ရဲ့စိတ်ကူးကိုတတိချာချာသူတို့နားလည်အောင်ရှင်းပြနိုင်စွမ်းရှိရမယ်ခုနလို creative director နဲ့ကပြဿနာမရှိပေမဲ့ client လိုမျိုးပေါ့နော်ဒါ customer ကြတော့နည်းနည်း design ကိုသူတို့ကသိပြီးတော့နားလည်မှာမဟုတ်ဘူးလीအဲ့တော့သူတို့ကိုနားလည်အောင်လို့ကိုကစကားပြောဆိုချောမွေ့စွာနဲ့ရှင်းပြနိုင်မှုလိုအပ်ပါသေးတယ်ကိုကဘူးနဲ့ပေါက်ရှင်းပြမယ်ဆိုရင်အကုန်လုံး client တွေကကိုယ့်စီကိုလာပြီးတော့အလုပ်အပ်မှာမဟုတ်ဘူးเนาะကိုက freelance ပဲလုပ်သည်ဖြစ်စေဒါ team နဲ့လုပ်သည်ပဲဖြစ်စေခုနလိုမဖြစ်မနေဒီ client အနေနဲ့ကိုယ့်ရဲ့ဖောက်တယ်တွေနဲ့ကတော့ဒါပြောဆိုဆက်ဆံနေရမှာဖြစ်တယ်အဲကြောင့်မလို့ဒီ communication ဘိုင်းကလည်းအရေးကြီးပါသေးတယ်အဲ့တော့နောက်ဆုံးချက်နံပါတ်10ဖြစ်တဲ့နောက်ဆုံးချက်ကတော့ originality ဖြစ်ပါတယ်သူကတော့ဘာလဲဆိုရင်တော့ကိုယ့်ရဲ့ကိုယ်ပိုင် style ကိုယ်ပိုင် design ပေါ့နော်ကိုယ်ပိုင် style မျိုးတစ်ခုကိုဖန်တီးနိုင်ရမယ်မွေးမြူထားနိုင်ရမယ်ပေါ့နော်အဓိကကတော့ခရီးစည်းကြောင်းအလိုက်ပြောင်းလဲနေတဲ့ပြောင်းလဲမှုမှာကိုကအမြဲတမ်း active ဖြစ်နေရမယ် live မိနေရမယ်အဲ့ဒီပုံမှာမူတည်ပြီးတော့ကိုယ့်ရဲ့ကိုယ်ပိုင် hand ကိုယ်ပိုင် style ကိုတိဆောက်ထားနိုင်ရမယ်ပေါ့နော်ပြောချင်တာကတော့ motion graphic တွေများစွာရှိတဲ့ထဲမှာကိုယ့်ရဲ့ motion graphic ကသူများတဲ့တမူထူးခြားနေတဲ့
ကိုပိုင် style လေးတစ်ခုရှိနေရမယ်ပေါ့နော်ဒီ style လေးမြင်တာနဲ့ဒါကတော့ဘယ်သူလုပ်ထားတဲ့ motion graphic လေးပဲ design လေးပဲစသဖြင့်ပေါ့နော်အဲ့လိုမျိုးတည်တာစေမဲ့ design မျိုးလေးမျိုးကိုဖန်တီးနိုင်ရမယ်ဒါကတော့အချိန်တော်ကြာလေးမွေးမြူရမယ်နော်အဲ့လိုအနေထားဆိုပေမဲ့လည်းဒီလိုမျိုးလေးမွေးမြူထားလိုက်မယ်ဆိုရင်တစ်ချိန်မှာကိုယ့်ကို develop ဖြစ်အောင်ဖွံ့ဖြိုးကြီးထွားအောင်စွမ်းဆောင်ပေးနိုင်မယ့်အချက်ဖြစ်ပါတယ်။ Okay အခုပြောသွားတာတွေကတော့ motion graphic ဆိုတာဘာလဲဆိုတဲ့သဘောတရားနဲ့ motion graphic ကိုဘယ်လိုနေရာတွေမှာသုံးတယ်။ motion graphic artist တယောက်လုပ်မယ်ဆိုရင်လိုအပ်တဲ့အရေးချင်းဆက်ချက်ကိုဒါရှင်းပြပေးသွားတာဖြစ်ပါတယ်။အဲ့တော့ဒီ motion graphic တွေနဲ့ပတ်သက်မယ်ဆိုတော့ဒါ software တွေကတော့အဓိကလိုအပ်တယ်ပေါ့နော်။ဒါ software ဆိုရင်တော့အဓိကနံပါတ်1ပြောမယ်ဆိုတော့ Adobe After Effects ကတော့ကမ္ဘာမှာ motion graphic နဲ့ပတ်သက်ရင်ဒါအသုံးအများဆုံး software ဖြစ်ပါတယ်။နောက်လာမယ့် motion graphic နဲ့ပတ်သက်တဲ့ lesson tutorial လေးတွေကိုလည်း After Effects software နဲ့ပဲအသုံးပြုပြီးတော့ပြသပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ motion graphic နဲ့ After Effects ကိုစိတ်ဝင်စားတဲ့သူတွေကကျွန်တော်ရဲ့ Gambi Studio မြန်မာ channel လေးကို subscribe လုပ်ခဲ့သေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့မေတ္တာရပ်ခံချင်ပါတယ်။ပြီးသွားရင်တော့မသိတာကိုမေးချင်လို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေအခြားသောတင်ပေးစေချင်တဲ့အကြောင်းအရာတွေရှိလို့ပဲဖြစ်စေဒီဗီဒီယိုရဲ့ comment လေးတွေမှာရေးပေးခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်။ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်။နောက်ဗီဒီယိုလေးကြာရင်တော့ထပ်ပြီးတော့ဆုံတွေ့ကြမယ်